ပဲခိုးတိုင်းတာယာဝရီခရိုင်လက်ပရန်းမျိုးကအစိုးရဆက်မှုလက်မှုသိပ္ပံ GDI မှဖွင့်လှစ်ထားတဲ့ Quarantine Center ကိုလာရောက်နှောက်ယှက်ခဲ့တဲ့အသက်28နှစ်အရွယ်အမျိုးသားတဦးကိုတဘာဝဘေး NDA စီမံခန့်ခွဲမှုဥပဒေပုံမှန်26နဲ့အမှုဖွင့်ပြီးဖမ်းဆီးအရေးယူခဲ့ပါတယ်အဲ့ဒီ quarantine center မှာမင်္ဂလာရုံမြို့နယ်ကပြန်လာတဲ့ညီဖြစ်သူကို quarantine ထားရှိတာနဲ့ပတ်သက်ပြီးမကျေနပ်တဲ့အတွက်ကန့်သက် area အထိကျော်လာတဲ့အပြင်တာဝန်ရှိသူတွေမေးမြန်းရမှလည်းရိုင်းပြစွာဆက်ဆံခဲ့တဲ့အတွက်ရဲတပ်ဖွဲ့ကိုအကြောင်းကြားပြီးဖမ်းဆီးခိုင်းတာဖြစ်တယ်လို့ GDI quarantine center လက်ထောက်တာဝန်ခံကပြောပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမြို့နယ် COVID-19 ထိန်းချုပ်ရေးကော်မတီဥက္ကဋ္ဌကအရေးယူပေးဖို့တရားလိုပြုလုပ်ပြီးတိုင်တန်းလာတဲ့အတွက်လက်ဗရန်မျိုးမရဲစခန်းကအမှုဖွင့်ဆောင်ရွက်ထားပြီးတော့ကျူးလွန်သူဘက်ကအာမခံရှောက်ထားခဲ့တဲ့အတွက်အာမခံပေးထားတယ်လို့လက်ဗရန်မျိုးမရဲစခန်းတာဝန်ရှိသူကပြောပါတယ်ရှင်။